အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။အခုကျွန်တော်တို့ England Premier League ကဂျားရက်မှာပွဲတွေအများကြီးကစားဖို့ရှိတယ်။အဲ့ထက်မှာ Arsenal နဲ့ Southampton ရဲ့ပွဲ Leeds United နဲ့ Newcastle, Leicester City နဲ့ Everton, Fulham နဲ့ Brighton အပြင် Liverpool နဲ့ Tottenham Hotspur ရဲ့တကယ်ပွဲကောင်းတွေထိပ်တိုက်ဆုံးတူပွဲရှိတယ်။အထူးသဖြင့် Liverpool နဲ့ Tottenham ဟာဇယားထိပ်ကနှစ်သင်းဖြစ်တဲ့အတွက်ကြောင့်ဒီပွဲကပရိသတ်တွေအားလုံးစောင့်ကြည့်ရမယ့်ပွဲပါ။ဒါအပြင်ဘယ်တော့ထုတ်ခံရမလဲဆိုတဲ့ Mikel Arteta ရဲ့ Arsenal ကလည်းဒီ Southampton ကိုခက်ခဲကြရမှာဖြစ်ပြီးတော့မတိမတာဇယားထိပ်နာမှာရှိနေတဲ့ Leicester City ကလည်းထိပ်ကအသင်းတွေကိုစုံတွေ့နေတဲ့အချိန်သူတို့ကလည်း pressure ဘယ်လိုပေးမလဲ Everton နဲ့ကန်ရမှာပါဆိုတော့ပထမဆုံးပွဲက Arsenal က Southampton နဲ့ကန်ရမယ်မြန်မာစံတော်ချိန်ည7:00နာရီခွဲမှာကန်မှာပါဒီပွဲနဲ့တပြိုင်နက် Leeds United က Newcastle ကိုကန်ရမှာဖြစ်ပြီးတော့ Leicester City နဲ့ Everton လည်းကန်မယ်ဆိုတော့တပြိုင်နက်3ပွဲကန်မယ်ပထမပွဲမှာ Arsenal အသင်းအနေနဲ့ Southampton နဲ့ပွဲကတကယ်ကိုပွဲချက်ပါအထူးသဖြင့်ဇယားထိပ်နာကိုရောက်လာပြီးတော့ခြေစွမ်းပြနေတဲ့အသင်းလိုက်စွမ်းဆောင်ရည်ကစားဖို့အရန်ကောင်းတဲ့ Southampton ကို Arsenal နဲ့ရှင်နိုင်ပါမလားလက်ရှိနေထားရအင်ကွဲမှာ4ပွဲဆက်ရှုံးထားတယ်လက်ရှိနေထားရလဲခြေစွမ်းပိုင်းနဲ့ကွာခြားမှုကြောင့် Southampton ကိုနိုင်ရဖို့မဖြစ်နိုင်တာပါတခုပဲရှိတဲ့ Arsenal အသင်းအနေနဲ့ပွဲတဲ့မှာ VAR အကူညီတွေတခုမဟုတ်တခုအကူညီရမယ်ကံကြမ္မာကကိုတက်မှာပါခဲ့မှသာဒီပွဲကိုအခြေအနေကောင်းပါ Southampton ကိုပြီးခဲ့တဲ့ရာသီတုန်းကသူတို့ရဲ့ကွဲမှာ2စီးနဲ့နိုင်တယ်အင်ကွဲမှာတူတူသေးကြတယ်ဒီဘက်နောက်ပိုင်းပွဲတွေမှာအင်ကွဲမှာအမြဲနိုင်ထားတဲ့ Arsenal အနေနဲ့ Southampton နဲ့ပွဲမှာဘလို့ခြေစွမ်းမျိုးနဲ့တုံ့ပြန်မလဲနောက်ဆုံးကစားခဲ့တဲ့9ပွဲမှာတပွဲတည်4ပွဲရှုံးထားတဲ့အချိန် Southampton ကတော့ရလက်တီတောက်လျှောက်ကောင်းနေပြီးတော့ဇက်တိုက်နိုင်ပွဲတွေနဲ့သူတို့ထိတ်နာကိုရောက်နေတယ်ခြေစွမ်းရကြည့်ရင်တိတ်မကွာကြဘူးဆိုပေမဲ့လက်ရှိ Southampton ရဲ့အသင်းမှာတိုက်စစ်ပိုင်းမှာ Danny Ings ကို Shea Adano ကဂိုးသွင်းစွမ်းရည်ကောင်းလို့အသင်းလိုက်ကစားအောင်ကြောင်းမြောက်လန်ဒန်မှာတော့ Southampton အသင်းကအသာစီးရသွားဖို့ရှိပါတယ်ဒီပွဲကအစိုးဆုံးပြည့်12နာရီခွဲမှာကံမှာပါပြီး Leeds United က Newcastle နဲ့ကန်ရမယ် Leeds ကလည်း Marcelo Bielsa ကလည်းအသင်းရဲ့ကစားပုံကမဆိုးဘူးဆိုပေမဲ့ရလက်ပိုင်းနဲ့ခန်းစစ်ပိုင်းအားနည်းမှုတွေကြောင့်အမှတ်တွေလျော့နေတယ်ဒါပေမဲ့သူတို့အနေနဲ့အိမ်ကွင်းမှာ Newcastle ကိုဘယ်လိုတုံ့ပြန်ကစားမလဲစောင့်ကြည့်ရမှာပါ Leeds တို့အရေးပါတဲ့ပွဲလည်းဖြစ်ပါတယ်တစ်ချိန်တည်းမှာကံမဲ့ပွဲက Leicester City နဲ့ Everton ပါ Leicester အနေနဲ့ဒီနေ့ရာသီတွက်မှာ Jamie Vardy ဂိုးမြူးနေသလိုတစ်ဖက်မှာလည်း James Maddison ကလည်းဂိုးမြူးနေတယ်လက်ရှိနေထားရ Everton ကပြီးခဲ့တဲ့ရာသီတုန်းကသူ့အိမ်ခွဲမှာနိုင်ပြီး Leicester ကသူ့အိမ်ခွဲမှာနိုင်တယ်ဒါပေမဲ့တရားသီတွင်းမှာပဲ Everton နဲ့ Leicester ဟာတယောက်တပွဲစီနိုင်တယ်ပြီးခဲ့တဲ့တရားသီကျော်ကဆိုရင် Everton က Goodison ပတ်မှာ Leicester ကိုရှုံးပြီးတော့ Leicester ရဲ့ King Power မှာ Everton ကပြန်နိုင်ထားတယ်ဒါကြောင့်ဒီနှစ်သင်းကတကယ်ကိုအကျိတ်နဲ့ရှိနိုင်တဲ့ပွဲမျိုးလက်ရှိခြေစွမ်းရ Everton ကနောက်ဆုံး9ပွဲမှာပြီးခဲ့တဲ့ဘက် Chelsea ကိုနိုင်တဲ့ပွဲတစ်ဖက်ကျော်တုန်းက Fulham ကိုနိုင်ထားတယ်ဒါပေမဲ့ဂျားထဲမှာ Burnley ကိုတည် Leeds ကိုရှုံးထားတယ်တစ်ဖက်က Leicester ကတော့အခုနောက်ဆုံး2ပွဲဆက် Sheffield ကိုနိုင်တယ် Brighton ကိုလွယ်လွယ်ကူနိုင်ထားတယ်နှစ်ပွဲလုံးရ Leicester ခြေစွမ်းပြန်ကောင်းနေလို့ James Maddison ခြေစွမ်းပြဂိုးတွေသွင်းနေတယ်တိုက်စစ်ပိုင်းမှာလည်း Jamie Vardy ဂိုးမြူးနေတယ် Carlo Ancelotti ကဟိုတနေ့က Everton နဲ့ကစားတဲ့ပွဲမှာဒီ Chelsea ကိုအနိုင်ရခဲ့တုန်းက Everton အသင်းမှာတော်တော်ကိုခြေစွမ်းကောင်းခဲ့သလိုကစားပုံလည်းတော်တော်လေးတူးတက်လာတယ်ဒါကြောင့်ဒီပွဲကအမှန်တိုင်းပြောရင်အကျိတ်နဲ့ရှိနိုင်တဲ့ပွဲမျိုးရှိတယ်နှစ်သင်းလုံးကဂိုးသွင်းစွမ်းရည်မြင်ပါတယ် Everton မှာ Dominic Calvert-Lewin အပြင် James Rodriguez ပြန်ပါလာနေသလိုတောင်ပန်တွေကတော့ဒဏ်ရာပြဿနာတွေကြောင့်သူတို့အနေနဲ့လွဲချော်မဲ့အခြေအနေများရှိတယ်စောပိုင်း12ခွဲမှာ Leeds နဲ့ Newcastle Everton က Leicester ကိုအဝေးကွင်းနဲ့ Arsenal နဲ့ Southampton တို့ရဲ့ပွဲပြီးတော့မှမြန်မာစံတော်ချိန်ည2နာရီခွဲမှာ Fulham က Brighton နဲ့ကန်ရမယ်ဒီပွဲကတော့ Fulham အနေနဲ့သူတို့ရဲ့အိမ်ကွင်းမှာ Liverpool ကိုတေချထားတယ် Leicester ကိုလည်းနိုင်ထားတယ်အခုနောက်ပိုင်းမှာ Scott Parker အသင်းကနောက်ပိုင်းရလက်တွေပြန်ကောင်းနေတော့ဒီနေ့ပွဲကတော့အိမ်ကွင်းလည်းဖြစ်တယ် Brighton ရဲ့ခြေစွမ်းကြောင့်အသာစီးရဖို့ရှိတယ်တကယ်လို့အဲ့ပွဲမှာ Brighton ဘက်ကသာမထင်မှတ်တဲ့ခြေစွမ်းမျိုးကြောင့် Fulham ဒုက္ခရောက်နိုင်ပေမဲ့ခြေစွမ်းပိုင်းရတော့ Fulham ကသာစီးယူမဲ့ပွဲမျိုးပါနောက်ဆုံးပွဲကတော့ Liverpool နဲ့ Tottenham Hotspur ပါဇယားထိပ်ကနှစ်သင်းပြီးတကယ်ခြေစွမ်းပြနေကြတဲ့အသင်းတွေပါနှစ်သင်းလုံးရဲ့ performance ခြေစွမ်းရရောစိတ်တပိုင်းဆိုင်ရာရောအမြင့်ဆုံးမှာရှိတယ် Tottenham ကအဝေးကွင်း6ပွဲမှာ4ပွဲနိုင်2ပွဲသေးကြထားသလို Liverpool ကတော့အိမ်ကွင်း6ပွဲလုံးနိုင်ထားတယ်ဒီနှစ်သင်းမှာထူးခြားတာကနောက်ပိုင်းပွဲတွေမှာနှစ်သင်းလုံးကအနိုင်ရလက်ကိုဥတီကစားတဲ့အခါမှာရလက်ပိုင်းလေးတွေနည်းနည်းလေးကျလာတယ် Liverpool ဆိုရင်အထူးသဖြင့် away from home မှာ Man City ကို 1-1 သေး Brighton ကို 1-1 သေး Fulham 1-1 သေးတေးတွေဇက်တိုက်ကျနေသလိုတရားသီလုံးမှာ Chelsea တပွဲတည်းကိုပဲအဝေးကွင်းနိုင်ထားတယ်ဒါပေမဲ့အိမ်ကွင်းမှာတော့ 100% နဲ့ရလက်ကောင်းထားတယ် Liverpool ကအိမ်ကွင်းမှာ32ပွဲမှာ32ပွဲနိုင်ထားတယ်ပြိုင်ပွဲရဲ့ Premier League အိမ်ကွင်း
65ပွဲဆက်ကိုလည်းရှုံးပွဲမရှိကစားထားတယ်။ထော်တနမ်ကတော့မော်ရီညိုလက်ထက်အေဗာတန်ဖွင့်ပွဲကလွဲရင်ပွဲတိုင်းမှာရလက်ကောင်းထားတယ်။အေဗာတန်ကိုရှုံးခဲ့ပေမဲ့သူတို့အသင်းအနေနဲ့လက်ရှိခြေစွမ်းရတော့အကောင်းဆုံးပုံစံမှာရနေတယ်။ဆုံးတဲ့ဂိမ်းရဲ့တိုက်စစ်အတွဲကလီဗာပူးခံစစ်ကိုဒုက္ခပေးနိုင်တယ်။လီဗာပူးအနေနဲ့အဓိကကွင်းလင်ကစားမှာဒန်ယန်ကလွဲချော်နေသူတို့တောင်မန်ကဂျေဂိုဂျူတာလည်းဒန်ယန်ပြဿနာရှိနေတယ်။ဂျိုမာတစ်လည်းဟိုတနေ့ကပွဲမှာလူစားလေးလိုက်ရတဲ့အတွက်ကြောင့်လီဗာပူးအတွက် injury ကတော့ပိုပြီးတော့ဖြစ်စေတယ်။ဒါပေမဲ့ Trent ပြန်ပါလာပြီးတစ်ဖက်က Andy Robertson လည်းရှိတဲ့အခါမှာလီဗာပူးတောင်မန်အားပိုကောင်းတယ်။ Manchester City ကိုအနိုင်ယူတဲ့ Arsenal ကိုအနိုင်ယူတဲ့ Chelsea ကိုတေးကြတဲ့ Tottenham Hotspur အနေနဲ့နောက်ထပ်ပွဲကြီးတွေမှာရလက်ကောင်းမှုမျှော်လင့်ထားတယ်။တေးကြတာတော့ Mourinho က defensive setup ပုံစံနဲ့ပဲပွဲထွက်လာမယ်။ကိုသမားကတော့ Hugo Lloris မှာထုံးစံတိုင်း Eric Dyer ရဲ့ Toby Alderweireld ရဲ့ဟိုဘက်က Serge Aurier နဲ့ဒီဘက်က Reguilon defensive midfield နှစ်ယောက်ကတော့ Sissoko နဲ့ White ရဲ့ကစားပြီးတော့ Andomili ရဲ့လှုပ်အားဒီဘက်က Steven Bowen ရဲ့ Son ရဲ့ Harry Kane နဲ့ကစားမယ်။ဒီ Liverpool ကတော့ကိုသမား Alisson ပြန်ပါလာတာဟာတော်တော်လေးကောင်းတယ်။ဘာကြောင့်လဲဆိုဟိုတနေ့က Fulham နဲ့ပွဲမှာသူဒါမရှိခဲ့ရင်ပထမပိုင်းမှာလည်း 3-0 down တော့ဖြစ်သွားမှာ။ Alisson ပါမယ် Andy Robertson Trent ပါမယ် Fabinho နဲ့ Martin မပါနိုင်ရင် Reece Williams တို့ Nathaniel Phillips တို့ကစားနိုင်တယ်။ကွင်းလက်က Henderson ရဲ့ Wijnaldum ရဲ့ Curtis Jones နဲ့တိုက်စစ်ကတော့ Sadio Mane Salah နဲ့ Firmino ပေါ့ဒီနေရာမှာ Firmino နဲ့ Sadio Mane ဂိုးပေါက်ပြောင်းနေတာ Liverpool တို့နည်းနည်းလေးတော့ danger ပါဒါပေမဲ့ overall performance ရကြည့်ရင် Klopp အနေနဲ့အိမ်ကွင်းရလက်အရန်ကောင်းတဲ့အသင်းပြီးသူဘလို့ပုံစံအနိုင်ယူမလဲပြီးခဲ့နှစ်ကလည်း Liverpool က Spurs ကိုအိမ်ကွင်းဝဲကွင်းနိုင်ထားသလိုဒီဘက်နောက်ပိုင်းနှစ်တွေမှာ Spurs က Liverpool ကိုမရှင်းနိုင်တာကြာပြီပြီးခဲ့တဲ့2018ခုနှစ်မှာတီးကြခဲ့တဲ့ပွဲကလွဲရင်တခြားလုံးမှာ Liverpool ကအသာစီးကစားထားတာဒါကြောင့်အိမ်ကွင်းလည်းဖြစ်တဲ့ Anfield မှာကန်ရမယ့်ပွဲဖြစ်လို့ Spurs ရဲ့အဝေးကွင်းထက် Liverpool ရဲ့အိမ်ကွင်းကိုပိုယုံကြည်တဲ့အတွက်ကြောင့်အေရှင်အသင်းပဲအခြေအနေကောင်းနေတာပါပြည်သက်တွေကရော Mourinho နဲ့ Jurgen Klopp အားပြိုင်ပွဲမှာဘလို့ဖြစ်နိုင်တယ်လို့ထင်လဲဘလို့ view ဟာတွေသုံးနိုင်မယ်လို့ထင်လဲခြေစွမ်းပိုင်းကရောဒီနှစ်သင်းမှာဇယားထိတ်လူရမယ့်ပွဲမှာဘလို့အခြေအနေရှိမလဲ Mourinho အနေနဲ့တံပြန်တိုက်စစ်ကပဲသူလှုပ်ရှားခဲ့တဲ့ပွဲတွေမှာဒီပွဲမှာရောအလုပ်ပြနိုင်မလား Liverpool ရဲ့ front 3ဟာဒီချိန်မှာ electric ပုံစံနဲ့ Tottenham Hotspur ပိတ်ဆို့စုပြုံကစားမဲ့ခံစစ်ကိုကြုံနိုင်မလားစောင့်ကြည့်ရမှာပါအားလုံးကိုကျေးဇူးတင်ပါတယ်ဗျ